Hello, I'm Mimi Clavashi with the plan if you're playing to like pie. Shabby Jane, Jayali, the Ilisani, Elisa, below a sense, Lila Gales, Jayali, share a lobby jamare. Same as I solution, the channel Lego, subscribe of your happy tower, look like. Let's get started. Okay, Salaja, Mali little party, I wanna. So, the Gajara. Lấy một tí chạy để ra lấy đi mà lấy một tí áp bò để ra cho nhà mình học đó số không bảo rồi cái sao lại nữa rồi ini sao nào blue lấy là cái này rồi mình ta này này bọn nó mình ta sẽ ra ông đi đó thì nhà chạy mà bọn nó nhà chạy xe mà tiền ta kể đấy bọn nó anh mà tên là trả cái đấy bọn nó business conversation này đó mình ta giá cái bây giờ lâu quên bây giờ lâu mà cho nó tay bây giờ blue trong này rồi English tỉnh mà tàu của nó trên hết cho bọn nó nào ở lâu chẳng kể đấy nào lâu cả cho nó English tàu đẹp bọn nó thì computer email bổ ra sa cái biểu ra sa English lúc bọn nó từ chỗ nhà lý gì mà biểu ra rồi thì vì này đó cô improve ဖြစ်လာတယ်ပေါ့နော်ဆိုပြီးတော့အဲ့ကနေစာပြီးတော့အင်္ဂလိပ်စာကိုနည်းနည်းပေါ့နော်အင်္ဂလိပ်စာတော့မဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ဒီပြောစရာအချိန်လေးတွေမှာအင်္ဂလိပ်ချင်းလေးတွေနားထောင်တယ်အင်္ဂလိပ်ဗီဒီယိုကားလေးတွေကြည့်တယ်ပေါ့နော်မိသက်ကကျတော့ဒီ American access ကိုအားတာတယ်ပေါ့နော်ဆိုတော့မိသက်ရောက်နေတာAussieပေါ့နော်ဆိုတော့ဒီစာကိုစာတစ်ခုအနေနဲ့မတက်မတဲ့ကိုယ့်ရဲ့ပေါ့နော်ဒီအားလက်ချိန်လေးမှာပြောစရာပေါ့နော်အပန်းဖြေတဲ့အရာလေးတစ်ခုအနေနဲ့ပေါ့နော်တက်မှတ်ပြီးတော့လေးလာလို့ရှိရင်ပို့ပြီးတော့နားဝင်တယ်ပို့ပြီးပေါ့နော်စကားပြောရတာလည်းအဆင်ပြေရပေါ့နော်ဆိုတော့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ပေါ့နော်မိသက်ပေါ့နော်ဘယ်လိုလေးလာခဲ့လဲဆိုတော့ဒီနေ့ကိုvocab ပေါ့နော်ဒီနေ့ကို3လုံးလေးလာခဲ့တယ်ပေါ့ဒီတစ်လားဆိုတော့ရက်30ရှိရယ်အလုံး90ပေါ့နော်အလုံး90ကနေပြီးတော့ဒီလိုမျိုးတစ်နှစ်တန်ဒီနှစ်တန်ဒီပေါ့တစ်နှစ်မှာဆို365ရက်ရှိလို့ရှိရင်အလုံးကကြာ1095လုံးပေါ့နော်ရတယ်ပေါ့နော်ကို improve ဖြစ်တယ်ပေါ့နော်ဆိုတော့အဓိက vocab လည်းလေးလာရမယ်တခြားဒီအပိုင်းကတော့ vocab လေးလာတဲ့အပိုင်းပေါ့နော်တခြားတစ်ဖက်မှာကျတော့ grammar ပေါ့နော်ဥပမာ academic writing တွေရေးလို့ရှိရင်တော့ဒီလိုမျိုး grammar မှန်မှအဆင်ပြေမှာဆိုတော့လေဆိုတော့ conversation မှာတော့ grammar ကအဲ့လောက်ထိထည့်ပြီးတော့ပေါ့နော်စဉ်းစားမနေနဲ့သူတို့ပြောတဲ့ပုံစံရဆိုလို့ရှိရင်ကိုပြန်ပြောလိုက်ပေါ့နော်ဆိုတော့အဲ့ဒီရဲ့ grammar ကြီးကိုသိချပေါ့နော် conversation မှာအရန်ထည့်ပြီးတော့စကားပြောနေလို့ရှိရင်အရန်ပေါ့နော်စဉ်းစားရခက်တယ်ပေါ့နော်စဉ်းစားရခက်တယ်နောက်ပြီးရှင်ကိုယ့်ရဲ့ conversation တွေကိုဖြည်းဖြည်းနဲ့ပေါ့နော်ဘယ်လိုပြောမလဲကိုယ့်ရဲ့ conversation ပြောတဲ့ပုံစံအရဆိုလို့ရှိရင်စကားပေါ့နော်စဉ်းစားပြီးပြောနေတာပေါ့အဲ့ဒါကြတော့အဆင်မပြေဘူးပေါ့နော်ဆိုတော့မိသားအနေနဲ့ပြောချင်တာကကြတော့ conversation တွေပါတယ်စကားပြောမယ်ဆိုလို့ရှိရင် grammar ကြပြောကြမလို့သူပြောလို့ရှိရင်ကိုပြောလိုက်ကွာအဲ့လိုမျိုးပေါ့နော်ဒါလည်းအရေးကြီးရကွာ conversation ကကြတော့ဆိုတော့ English စာကကြတော့ဘယ်လိုလေ့လာခဲ့လဲဆိုတော့အရင်ဆုံးပေါ့နော် basic conversation တွေကိုအရင်လေ့လာပြောရှင် vocab လေ့လာပေါ့နော်ဒီတခြားတစ်ဖက်မှာလည်း grammar ပိုင်းတွေပါတယ်လေ့လာပေါ့နော်ဆိုတော့အခုလက်ရှိအချိန်မှာကကြတော့ဒီလိုမျိုးပေါ့နော်ចောင်းသားចောင်းသူလေးတွေအားနေတဲ့အချိန်မှာဆိုလို့ရှိရင်ဘာတွေလေးလာရမလဲဆိုတဲ့ဟာကိုမိသားပေါ့နော်ဒီဗီဒီယိုရဲ့အောက်မှာပေါ့နော်ဒီ link လေးတွေပေးထားရပေါ့နော်ဥပမာဒီလိုမျိုးကိုကပုံသုံးနေတဲ့လူဆိုလို့ရှိရင်ဘယ်ဟိုတော့ပေါ့နော်ဒီလိုမျိုး app လေးတွေထည့်ထား English conversation တွေ listening လေးတွေ app တွေထည့်ထားလို့ရှိရင်အချိန်ရတဲ့လောက်ပေါ့နော်အဲ့ဒါလေးတွေနားထောင်လေ့ကျင့်လို့ရှိရင်ပို့ပြီးတော့ပေါ့နော်ကိုယ့်ရဲ့ English က improve ဖြစ်လာတယ်ပေါ့နော်ဆိုတော့အခြားတစ်ဖက်မှာလည်းကိုကအိမ်မှာနေရပဲဖြစ်ပေါ့နော်ကိုမှ laptop ရှိလို့ရှိရင်ဒီလိုမျိုး BBC podcast လေးတွေလည်းနားထောင်လို့ရတယ်ဆိုတော့ချားပေါ့နော်ကိုလေးလာတဲ့လောက်ပေါ့နော်ဘူးတူချကျွဲတဲ့လောက်ပေါ့နော်အင်္ဂလိပ်စာလေးလာလို့ရတဲ့နေရာတွေအများကြီးပဲပေါ့နော်ဆိုတော့အဲ့မှာမိသားပေါ့နော်ဒီ YouTube ရဲ့အောက်မှာပေါ့နော် link လေးတွေထည့်ထားတယ်အဲ့မှာတွားပြီးတော့လေးလာပေးပါအားတဲ့အချိန်လေးတွေမှာအပန်းဖြေတဲ့အနေနဲ့ပေါ့နော်ဆိုတော့အပန်းဖြေတဲ့နေမှာလည်းတခြားတစ်ဖက်မှာလည်းတချင်နာမှာပဲဖြစ်ဒီလိုမျိုးပေါ့နော် movie ကားလေးတွေကိုကြည့်ရပဲဖြစ်ပေါ့နော်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ movie ကားလေးတွေကြည့်ရပဲဖြစ်လုပ်တင်ပါတယ်လို့အကြံပေးချင်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်ပေါ့နော် like and subscribe လုပ်ပေးကြပါကဲလိုအပ်တာရှိလို့ရှိရင်လည်း comment အောက်မှာမှတ်နိုင်ပါတယ်ကျေးဇူးများတင်ပါတယ်တဒါအရေးတဲ့တခုပြောဖို့ကြံခဲ့သေးရဲ့တိလားပေါ့နော်ဒီကာလအတွင်းမှာစိတ်တက်တွေမကြပါနဲ့စိတ်တက်အားတင်ထားပါလှုပ်ရှားရှိရတော့ဆက်လုပ်ပါကိုပေါ့နော်ကိုဒီအချိန်မှာတကယ်ပြီးအချိန်ရတယ်ဆိုလို့ရှိရင်ပေါ့နော်ဒီ language ကိုတခုမကပေါ့နော်လေ့လာပါ
ဆိုတော့အဲ့ language တွေကိုလေ့လာခြင်းအဖြစ်ပေါ့နော်တနေ့မှာတနေ့တစ်ချိန်ကြာရင်အသုံးဝင်မယ်လို့ယုံကြည်ပြီးတော့လေ့လာပေးပါဆိုတော့လေ့လာရင်လည်းပေါ့နော်တခြားတစ်ဖက်မှာလည်းစိတ်သက်တည်မကြပါနဲ့လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တာ